มิงลาบาชินทีนี้ก็รอบันเดคาวซวยลุซาอยู่ป่ะเลยนี้เลี้ยงมาบ่เมจะต้าก็ไปอตองอยู่ว่าล่ะဖြစ်ပါတယ်จะต้าเนี่ยก็ยะตามงซามัสลาแท้ดิสะนวยมงแท้เมยองเดมงแท้บ่เมมัสลาก็ตี้อุมัสลาแล้วยะตะโลตะชู่ก็เลยอินเดียมัสลาโกต้งได้จ้ะบ่ได้อะญาพี่เนาะตี้อุมัสลาต้งได้จ้ะบ่ได้ကိုကတော့ကြိုက်နှစ်သက်တဲ့အနံ့ရှိတဲ့မဆလာကိုအသုံးပြုနိုင်ပါတယ်ရှင်။ဒါကတော့ဂျင်းကျက်သွန်မြူကျက်သွန်နီငြူတီးချောက်ဒါကိုကျွန်မကြိတ်ထားမှာဖြစ်ပါတယ်။လွယ်လွယ်ကူကူနဲ့မင်းမင်းဆက်ဆန်လေးပဲလုပ်ပြတော့မယ်ရှင်။ထားလို့လည်းရပါတယ်ရှင်။ပထမဦးဆုံးအိုးရဲကိုစီထည့်ပါတယ်ရှင်။ပြီးတော့ရင်တော့ကျွန်မကြိတ်ထားတဲ့ဟာတွေကိုထည့်ပါတယ်။စနေမုံလေးနင်းငယ်ထည့်ပြီးတော့စီတက်ပါတယ်ရှင်။စီတက်ကလေးကအယမ်းမွှေးလာပြီးကျက်သွန်နီလေးတွေကလည်းလုံးဝကျက်သွန်စိမ့်နဲ့ပျောက်သွားတဲ့အနေအထားဆိုရင်တော့ကျွန်မသူ့တဲကိုနှက်ထားတဲ့ကျက်သားကိုထည့်ပါတယ်။ကျက်သားဟင်းအရေးလေးချက်ရမှာဖြစ်ပါတယ်ရှင်။ကျက်သားလေးတွေကလုံးဝအပေါ်ရန်တင်းလာတယ်ဆိုရင်တော့ရေလိုတလောက်ထည့်ပါမြန်မြန်ကြရင်မြန်မြန်နင်းနေကြရင်နင်းနေကျွန်မကတော့အကုန်လုံးဒီမှာကြိတ်ဆက်တွေပါတယ်ရောကျင့်ပြီးတော့ထည့်လိုက်ပါတယ်ရှင်ကိုလိုတလောက်ထည့်ပါရှင်ပြီးတော့ရင်တော့ကျက်သားလေးကိုနူအောင်တည်ပါကျက်သားလေးတွေနူလာတယ်ဆိုရင်တော့ဒါကတော့ကျက်သားဟင်းတစ်ခွက်ရရှိပြီဖြစ်ပါတယ်ခောက်ဆဲကြော်ပါမယ်အိုးရင်းကိုစီထည့်ပါတယ်ကျွန်မကကျက်သွန်နီကိုထည့်ပြီးတော့စီတက်ပါတယ်ရှင်ကျက်သွန်နီလေးတွေအရောင်ပြောင်းလာတယ်ဆိုရင်တော့သူ့တဲကိုပဲပင်မောင်းကော်ပြီးခင်းအင်ဂျင်ပြီးဓာရီကိုထည့်ပြီးတော့ကျွန်မဒီမှာကြောပါတယ်အတင်းရွက်တွေလည်းကိုကျွန်မကဒီမှာပဲငတ်များကြီးအကျဲထည့်ပါတယ်မိမိရဲ့အတင်းရွက်အနေများပုံမူတည်ပြီးတော့ချိန်ဆပြီးတော့ထည့်နိုင်ပါတယ်ရှင်နောက်တစ်ခုကအရသာမုံထည့်ပါတယ်ပြီးတော့ကျွန်မတမအောင်ໝွင့်ပြီးမယ်မိမိကအယောင်ချိုက်တယ်ဆိုရင်တော့ပဲငံများကြီးအပြစ်ပါဒီမှာအနေငယ်ထည့်နိုင်ပါတယ်မိမိမကြိုက်မထည့်ရပါတယ်ရှင်အယောင်လှကျင်ရင်တော့ပဲငံများကြီးအပြစ်ထည့်တာပို့ပြီးတော့အဆင်ပြေပါတယ်ရွက်ကလေးတွေလုံးဝကြုံလာတယ်ဆိုရင်တော့ခောက်ဆွဲထည့်ပြီးတော့ကြော်ပါမယ်ရှင်ခောက်ဆွဲကတော့ပုံမှန်ပြရတဲ့ဒစိကိုသုံးပါတယ်ထိုင်းနိုင်ငံကလူတွေကတော့ Tesco တို့ Big C တို့မှာဝယ်လို့ရပါတယ်ရှင်စူပါမားကတ်တိုင်းမှာဒီဒစိရှိပါတယ်ခောက်ဆွဲလေးတွေအနေငယ်ပျော့သည့်အထိတော့အရွက်ကထွက်လာတဲ့အရေနဲ့ကျွန်မဒီမှာကြော်ပြပါတယ်အရေလေးတွေကုန်သွားပြီဆိုရင်တော့ကျွန်မကသူ့တဲကိုချက်ထားတဲ့ကြက်သားတွေကအရေလေးအနေငယ်ယူပြီးတော့ခောက်ဆွဲကြော်တဲ့ကိုထည့်ပါမယ်ပန်းတဲ့ခေါက်ဆွဲကြော်ရဲ့အရာတာကပုံမှန်ခေါက်ဆွဲကြော်ရင်းလို့မဟုတ်ဘဲနဲ့သူကဆက်တဲ့အရာတာဘက်ကိုပို့ပြီးတော့သွားပါတယ်။ဘာလို့လဲဆိုတော့ကကျမတို့ကြက်သားချက်တဲ့အခါမှာအထည့်လိုက်တဲ့ငယူတီးကဆက်တဲ့ဘက်ကိုသွားတဲ့ငယူတီးမျိုးစားဖြစ်လို့ပါရှင်။စားကန်နေပြီဆိုရင်တော့ပကန်ထဲကိုထည့်ပြီးတော့ခေါက်ဆွဲကြော်လေးတွေပေါ်မှာဂျန်တဲ့ကြက်သားဟင်းရည်လေးတွေကိုလောင်းပြီးတော့သုံးဆောင်နိုင်ပါတယ်။ကြက်ပေါင်လိုက်ကြီးလေးချက်ချင်းလည်းရပါတယ်ရှင်။ฮัลโหลมิงลาบาสวัสดีครับสวัสดีค่ะนามแท้อ่ะเนี่ยอายุดาแท้ไปแล้วสะจูเลียอินสตีลาอืมโอ้โหดาลောက်แท้ไปแล้วถ้าแท้ไปสะดีป่วยอ่ะเราจะมาเปลี่ยนป่ะล่ะสรเอาเลยจะมาซ่าแล้วตัวเราหัวไปไล่ตาฮัลโหลแต่ดีทาเนาะปั้นเตยอ่ะเนเน่สะติปั้นเตยอ่ะไม่สะเพิ่นเนี่ยปั้นเตยไม่ชื่อมาสลาน่ะถ้าจะมาโอเชเวอาจารย์บ่าโออืมโพดทามาต้อเวซ่าล่ะเลยถ้ามีล่ะโพดทาอ่ะเลยปั้นติเข้าดิอืมเว้ยระวังร้อนก็เจ็ดตาหินเนี่ยเจ็ดตาหินเนี่ยระวังแต่ช่วงอะไรดีเจ็ดตาหินกูเที่ยวมาสลาเนี่ยฉะเลยแต่ช่วงอะไรกล้ามาสลาเนี่ยฉะเลยถ้ากูโลจินเนี่ยอันแน่เนี่ยบอกหมดดีไปฉะปังเลยอ่ะไอ้เนี่ยสารอ
อินเดียจะ100%ของผมกระชุกรู้ความเลยเตี้ยวมุสลิมเนี่ยเตี้ยวมุสลิมเนี่ยจะรีเซสเซมโง่รู้ว่าเตี้ยวมาสั่งอะไรเฉลยนะอินเดียเนี่ยจะกำลังมาสั่งอะไรเนี่ยใช่ไหมชิลล์จีจ้าจมาจุ่มเชียวทับเส้นเนื้อสัตว์จุ่มเนื้อสัตว์เรามาเปล่าเส้นเนื้อสัตว์ถ้าหลุดแหล่ไหลย้ายไปป่ะทำไมแมวไม่ทำแมวโอเคจะมาซ้อนอะไรแฟนซีจอบยังไงกูอ่ะสีชาเนี่ยลูกจะมาเอาไปกันเนี่ยหรอไว้มีไว้จ้าแต่พี่วันพี่ดูไว้ไม่เอา